ကျောင်းသားကျောင်းသူလူငယ်လူရွယ်လေးများသည်နိုင်ငံဤတမိုးရှိလာသည်လူစားအားအရင်းမြစ်များဖြစ်သည့်နှင့်အညီအသိဉာဏ်ပညာဗဟုသုတများပြည့်စုံကျယ်ဝပြီးကာယဉာဏ်ဇာရိတ္တမိတ္တဘောဂစားတဲ့ဗလငါတန်ပတ်စုံဖွံ့ဖြိုးတိုးတက်စေရေးအတွက်ရည်ရွယ်ရေးပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်ရာခိုင်ရှင်ကိုပိုင်အထက်တန်းကျောင်းတို့ပူးပေါင်းကျမှတ်သောလူငယ်စကားဝိုင်းဆွေးနွေးပွဲကိုဖေဖော်ဝါရီလ9ရက်နေ့နနက်10:00နာရီအချိန်ကရန်ကုန်မြို့တငန်းကျွမြို့နယ်ရှိအဆိုပါရခင်းရှင်ကိုပိုင်အထက်တန်းကျောင်းခန်းမ၌စီကားတိုက်မြတ်စွာကျင်းပပြုလုပ်ခဲ့ပါတယ်ရှင်။ခေတ်ကာလအနေထားအရလူငယ်တွေဟာစာပေဖတ်ရှုမှုအားနည်းလာတယ်လို့ကျွန်တော်ထင်မြင်ယူဆမိတယ်။ဒီလိုစာပေဖတ်ရှုမှုအားနည်းလာတဲ့အတွက်လူငယ်လေးတွေကိုစာဖတ်စေခြင်းတယ်။စာတွေဖတ်မှသာလျှင်တူတာရတ္တဘုဟုတ္တရတွေရောစိတ်ခံစားမှုရတ္တတွေရောစာပေရဲ့အကျိုးကျေးဇူးတွေရရှိလာမယ်။သူတို့ခံယူချက်တွေပြုပြင်ပြောင်းလဲလာနိုင်တယ်။ဒီချက်တွေကြောင့်စာပေဖတ်စေခြင်းနဲ့ဖတ်စေခြင်းတော့စာဖတ်ပြီးသားဘုဒ္ဓတရရှိပြီးသားကလေးလေးတွေလည်းကျွန်တော်တို့ကျောင်းမှာများစွာရှိပါတယ်။အများတန်းသူတို့စာပေစာအုပ်နဲ့ထိတွေ့ထားတဲ့ကလေးလေးရှိတယ်။ဒီကလေးလေးတွေရွေးချယ်ပြီးကျွန်တော်တို့စာပေဒီစကားဝိုင်းလေးမှာပြောဆိုဆွေးနွေးစေပါတယ်။ပြောဆိုဆွေးနွေးနေစေတဲ့အခါမှာဒီကလေးလေးတွေရဲ့တည်မြင်ထားတဲ့ဘုဒ္ဓတရတစ်ဆင့်အခြားသောကျောင်းသူကျောင်းသားလူငယ်လေးတွေကိုပြန်ဝေပေးနိုင်ခဲ့တယ်။ကလေးလူငယ်လေးတွေကလည်းပြန်လည်မေးမြန်းအောင်သူတို့တက်ကြွစွာဖြေကြားနိုင်ခဲ့တယ်။အပြန်အလှန်မေးကြပြောကြဆိုကြနဲ့မြိုင်ဆိုင်ခဲ့တဲ့ဒါလူငယ်စကားဝိုင်းလေးလည်းဖြစ်ပါတယ်။ဒါကြောင့်အဓိကရည်ရွယ်ချက်ကတော့လူငယ်လေးတွေကိုစာဖတ်စေခြင်းနဲ့ဘုဟုတ္တရများစွာရရှိစေခြင်းနဲ့ရည်ရွယ်ချက်သာဖြစ်ပါတယ်။အဆိုပါအခမ်းအနားတွင်ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနရန်ကုန်အရှေ့ပိုင်းခရိုင်ရုံးမှလက်ထောက်ညွှန်ကြားရေးမှူးဒေါ်လလနှွေကလူငယ်စကားဝိုင်းကျင်းပရခြင်းနဲ့ပတ်သက်၍ရှင်းလင်းပြောကြားခဲ့ပြီးလူငယ်စကားဝိုင်းကိုဆက်လက်ကျင်းပရာပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှရန်ကုန်အရှေ့ပိုင်းခရိုင်ရုံးမှဒေါ်ခိုင်မင်းမြင့်မြတ်နှင့်ရခိုင်ရှင်ကိုပိုင်အထက်တန်းကျောင်းမှအားကစားမှုဆရာဦးအောင်ကိုမင်းတို့ကဥဆောင်ဆွေးနွေးသူများအဖြစ်ပါဝင်ဆောင်ရွက်ခဲ့ကြပြီးရခိုင်ရှင်ကိုပိုင်အထက်တန်းကျောင်းမှကျောင်းသားကျောင်းသူလေးများကလူငယ်နှင့်စာပေလူငယ်နှင့်ဇာရိတ္တလူငယ်နှင့်ယဉ်ကျေးမှုလူငယ်နှင့်အလုပ်အကိုင်အခွင့်အလမ်းလူငယ်နှင့်ဤပညာလူငယ်နှင့်အားကစားကျောင်းမှရေးစသည့်ဖြင့်ခေါင်းစဉ်များဖြင့်အတီးတီးပါဝင်ရှင်နှင့်ဆွေးနွေးခဲ့ကြပါသည်ရှင်အဲ့တော့လူငယ်တွေဘယ်လိုမျိုးအလုပ်ကိုင်တွေကိုရွေးချယ်တင်လဲအလုပ်ကိုင်ရဖို့အတွက်ဘယ်လိုအသက်ပညာတွေတက်ထားတင်လဲဆိုတော့အကြောင်းအရာတွေကိုအချက်အလက်တွေကိုညွှန်ဝေပေးသွားပဲဖြစ်ပါတယ်ညီမကျွန်တော်တငယ်ချင်းတို့ဖိတ်ခေါ်ချင်တာကတော့ကိုလှုပ်ချင်တဲ့အရာကိုရဲဝင်လှုပ်ဖို့ပဲဖိတ်ခေါ်ပါတယ်ကြဘာမှအကြောင်းမှမဖြစ်ကျွန်တော်တို့အကုန်လုံးကတာမိသားစုတွေပါပဲပြီးတော့ကျွန်တော်တို့အကုန်လုံးတူတူကြည့်လိုက်ပဲအမြင်နေရတဲ့အတွက်ကြောင့်ဘယ်တော့မှမကြောက်ခင်းနဲ့စင်မော်တီတက်တာကိုကျွန်တော်ဖိတ်ခေါ်ရပါတယ်အနာတို့တက်ရောက်လာကြတော့ကျောင်းသားကျောင်းသူလေးများကတိရှိလူသည်များကိုမေးမြန်းဆွေးနွေးခဲ့ကြရာဦးဆောင်ဆွေးနွေးသူများကပြန်လည်ရှင်းလင်းဖြေကြားခဲ့ကြပြီးရခိုင်ရှင်ကိုမိုင်ထက်တန်းကျမကျောင်းတည်ထောင်သူဦးညာဝင်းမှကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပြီးတက်ဆိုင်ရာတာဝန်ရှိသူများကပါဝင်ဆွေးနွေးခဲ့ကြသည့်ကျောင်းသားကျောင်းသူလေးများအားလက်ဆောင်ပစ္စည်းများအတိအသေးပေးအပ်ခဲ့ပြီးတက်ရောက်လာကြသူများကခမ်းမအတင်းပြသထားသောလူငယ်ရေးရာဆိုင်ရာအသိပညာပေးနေရကစာဆောင်များနှင့်တူတန်ရတဆောင်းဆာဆောင်များအားကြည့်ရှုလေးလာခဲ့ကြောင်းတင်ရရှိပါသည်ရှင်တက်ရလူငယ်ရေးဖြစ်တဲ့အတွက်ကြောင့်မို့လို့အဘူးတူတာတွေဆိုတာမကုန်နိုင်မခန်းနိုင်အောင်လို့လစ်လာရမှာပါအဲ့ဒီအတွက်ကြောင့်မို့ဒီလိုစကားဝိုင်းဆွေးနွေးဖြစ်အားဖြင့်ကိုကူကို confidence ပို့ရှိပြီးတော့နောက်ကျရင်လည်းဒီလိုမျိုးစကားဝိုင်းနေအများကြီးဆက်ကျင်းပါပေးဖို့အတွက်ဆန္ဒရှိပါတယ်ရှင်ဒီတဲ့င်းကိုရန်ကုန်အရှေ့ပိုင်းခရိုင်မှာပြေပို့တာဖြစ်ပါတယ်ရှင်